မင်္ဂလာပါ Einstein ကွန်ပျူတာသင်တန်းမှာကြိုဆိုလိုက်ပါရခင်ဗျာကျွန်တော်နာမည်ကတော့ John ဖြစ်ပါတယ် Einstein ကွန်ပျူတာသင်တန်းရဲ့ founder ပါLiving life, every day, late at night